ိတ်ကိုလေရှင်းအောင်ကျွန်တော်အမြင်နဲ့ကျွန်တော်နေတယ်အဲ့စိတ်ကတခုရှုပ်နေရူကအလိုမျက်မှောင်ကြုံနေမယ်အာယုံကြီးနောက်နေဟာပေါ်မယ်ဒီနှစ်ဖူးကျော်ကြီးတင်းနေမယ်အဲ့လိုဟာလေကျွန်တော်ကိုယ်တိုင်လည်းအဲ့လိုဖြစ်တတ်တာရောစိတ်ကျွန်တော်ဒီစိတ်ရှုပ်နေတယ်အရင်သိတာလေခဏရဲ့လိုတင်းနေရောဆိုတော့အဲ့တော့အဲ့ဒီတော့ကြမလို့လေအဲ့လိုမြန်မာမြန်ကျော်ကြီးကျွန်တော်မတင်းကြဘူးကျွန်တော်အဲ့လိုစိတ်ကိုအမြင်နဲ့ကျွန်တော်ကြည်လင်အောင်ကျွန်တော်ထားကြတယ်အဲ့တော့မှလည်းကျွန်တော်နုပြုံမယ်လို့ကျွန်တော်ထင်တယ်လေအဓိကလူတစ်ယောက်ရဲ့ဟိုနုပြုံပါခြင်းဟုတ်လားဟိုစိတ်ကြည်လင်ရဟိုဆိုမျက်နှာကြည်လင်ရခြင်းကစိတ်နဲ့ဆိုင်တာပေါ့အဲ့တော့အဓိကဒီစိတ်ကမတန့်ရှင်းလို့ရှိရင်ဒီမျက်နှာမှာလည်းလာပေါ်လိမ့်မယ်အဲ့ဒါဆိုအဲ့တော့ကြမလို့ကျွန်တော်ဟိုအဓိကတော့ဟိုစစမမနဲ့အဲ့လိုဆက်ပြီးသွားဖို့အဓိကစိတ်ပဲဒီထောင်ထဲမှာနေတော့ဆိုလို့ရှိရင်လည်းဒီစိတ်တက်ကြီးပြိုလဲတဲ့လူကချက်ချင်းကိုနေမကောင်းနေဖြစ်တယ်ပြီးရဲ့အဲ့လိုအချို့ဆိုအသက်ပါဆုံးသွားတဲ့လူတွေကျွန်တော်မြင်ခဲ့ရတယ်အဲ့မှာသူတို့ဆိုပထမတော့ချက်ချင်းမမကြီးကောင်းမွန်မွန်ပဲဒါပေမဲ့အဲ့စိတ်လဲသွားတယ်နဲ့သူအသားကြီးပါမဲလာတယ်အသားကြီး6လား6လားပြီးရဲ့ပြီးတကယ်ကြီးကိုကျမ်းမကြီးမကောင်းနေဖြစ်ပြီးတော့ချက်ချင်းမဲဘယ်တော့မှမကောင်းသက်မ3လောက်လောက်နေကိုအစိုးရအခန့်လက်တော့ရှိကောင်းရှိပါလိမ့်မယ်ကျမ်းမကြီးကဒါပေမဲ့ဘယ်လိုမျိုးပြောပြအဲ့တော့အဓိကစိတ်ဆိုတာကိုကျွန်တော်မြင်လိုက်ရတယ်အဲ့ဒါကြောင့်မလို့ကျွန်တော်စိတ်ကိုအတက်နိုင်ဆုံးကြည်လင်အောင်ထားတယ်ငါစိတ်ကိုလည်းအဲအကြောင်းဇွဲနဲ့မှန်နဲ့ကျွန်တော်ဆက်ပြီးစူးစမ်းမယ်ဆိုတဲ့ဟာကိုကျွန်တော်ထားရတာပေါ့အဲ့တော့ဟိုအထက်မှာလေကျွန်တော်တက်နှစ်တွေအများကြီးကြားတဲ့လူတွေရှိတယ်သူတို့ဆိုရင်လည်းပြောပါပါအေးဆေးပဲဘောကသူတို့ဖြတ်တန်းနေတာပဲသူတို့မသိရင်မဲဟိုရက်ကွက်ထဲမှာလမ်းလျှောက်ပြီးသွားနေတယ်လို့ပဲအဲ့လိုပြောတာအဲ့တော့သူတို့မေးကြည့်တာဘယ်လိုသူတို့နေနေလဲဆိုတော့သူတို့ကအပြင်းအကြောင်းလုံးဝမတွေ့ဘူးလောဆက်ဒီဘုံကလောဆက်ဒီဟာဖြစ်နေတဲ့ကြောင့်ဒီလူတွေနဲ့သူအဆင်ပြေအောင်နေရမယ်ဒါပဲသူကဒီလူတွေငါဒီမိသားစုလိုသဘောထားသူတို့နေနေကြတယ်ဆိုတော့အဲ့ကျွန်တော်လည်းအဲ့လိုပဲကျွန်တော်သဘောထားကျွန်တော်အဲ့လိုနေပြလိုက်တယ်ကျွန်တော်အဲ့ချိန်မှာကျွန်တော်လည်းဘာမှမဟုတ်တော့ဘူးငါဒီအကျဉ်းသားပဲဆိုတဲ့စိတ်ကိုကျွန်တော်ထားပြီးကျွန်တော်နေလိုက်တယ်အဲ့ဒါအဲ့ကြောင့်လည်းအဆင်ပြေသွားတာပါမဟုတ်ရင်တော့နေရထိုင်ရခက်မှာဗျာနော်အဲ့ဒါတော့ဟိုကျွန်တော်အခန်းထဲကကောင်းလေးပါတယ်ရတော့ဗျာအဲ့လိုဟိုမစားခင်အခုအရင်စားပါအောင်အဲ့လိုကြွေးရမျိုးတော့ရှိတာပါဟိုနောက်ပြီးတော့လို့အချုပ်ကားပေါ်မှာဆိုလို့ရှိရင်လည်းကျွန်တော်တက်သွားတယ်နောက်ကျတဲ့အချိန်မှာအာသူကတိုင်းနေရမှာရှိတော့ဟိုချုံသားလည်းချင်းချင်းနေဒီချင်းချင်းနေမှာအယောက်30 40လောက်တင်တာဆိုတော့အရင်ကြက်တာလေအကြက်တဲ့ဟာကိုသူကချင်းချင်းမတက်ထားပြီးအခုထိုင်မှာဆိုတော့ကျွန်တော်တော့မထိုင်ဘူးအဲ့ဒါမျိုးကျွန်တော်ဟိုထိုင်ရင်တော့ဗျာထိုင်တော့ထိုင်ရင်ဒါပေမဲ့သူလည်းကိုယ်လိုပဲလူတယောက်ပဲအဲ့ဒါကြောင့်ကျွန်တော်အဲ့လိုမုံမထားပြီးနေရတဲ့ထိုင်ဆိုပြီးအဲ့လိုပြောထားတယ်ခုနပြောသလိုကပ်ပြီးတော့ရှိပါတယ်ကျေဟိုဒါကတော့ respect တစ်ခုအနေနဲ့လို့ဦးစားပေးတာဖြစ်မှာပါခုနပြောသလိုသူဆိုလည်းအော်မင်းသားဖြစ်နေတယ်မင်းသားဆိုသူထိုင်ရင်မှာပဲဆိုအဲ့လိုအတွေ့ရသူထားပြီးဖြစ်လိမ့်မယ်ကျွန်တော်ကတော့ကျွန်တော်ကတော့အကျဉ်းသားလို့ကျွန်တော်သတ်မှတ်ထားတဲ့လူတယောက်ဖြစ်တဲ့အတွက်ကျွန်တော်ဒီသူနဲ့ကျွန်တော်တန်းတူပဲကျွန်တော်အိုင်မင်းသားဆိုစိတ်မရှိတော့ရိုင်းချင်ထိုင်လို့ကျွန်တော်ပြောလိုက်တာဟုတ်ကဲ့ဟိုကဟိုနဲ့ခင်ွားတာဒီလိုမျိုးတွေတော့အများကြီးရှိတာရှိတာပေါ့ရှိတာပေါ့ဟုတ်ကဲ့ဟုတ်ဟိုအဲ့ဒါတော့အခုပြန်ထွက်လာတဲ့အချိန်မှာတော့ကျွန်တော်ဟိုအဓိကကတော့လေကျွန်တော်အကောင့်လေအဲ့ထဲထဲမှာခဲ့ရလေကျွန်တော်တွေးခေါ်ပြီးကျွန်တော်အကောင့်လေးပို့ချင်တဲ့ဟာကျွန်တော်အလုပ်တွေကျွန်တော်ပြန်လုပ်ချင်တယ်အလုပ်ကိုကျွန်တော်ချူးချူးဆန်းဆန်းနဲ့ကျွန်တော်လုပ်ချင်တယ်ကျွန်တော်ဟိုမားခဲ့တာတွေကျွန်တော်ပြန်စဉ်းစားရတယ်ကျွန်တော်အချိန်အများကြီးရှိတာအချိန်တွေအများကြီးရှိနေတယ်ကျွန်တော်အဲ့အတွေးတွေကျွန်တော်အများကြီးနှက်တယ်အဲ့နှက်သွားတဲ့အတွေးတွေထဲမှာကျွန်တော်ခုနအရှိမပြောပြခဲ့သူကျွန်တော်ချီကြည့်ခဲ့တယ်ကျွန်တော်မားခဲ့တာကျွန်တော်ရှူတင်ကိုနောက်ကျခဲ့တာတွေကျွန်တော်လူတွေပေါ်ဘူးမတင်လေးစားဆက်ဆံခဲ့တာတွေအဲ့ဒါကိုကျွန်တော်နောင်တရမိရယ်ကျွန်တော်မချိနှက်ဘူးကျွန်တော်ကိုယ့်ကိုအဲ့လိုအားမရဘူးအဲ့ဒါကြောင့်မလို့ကျွန်တော်အခုချိန်မှာကျွန်တော်လှုပ်ရှင်တဲ့အရာကျွန်တော်အလုပ်ကိုကြိုးကြိုးစားစားနဲ့ကျွန်တော်အားလုံးသက်သက်ရဲ့ဖိပီစီစီတွေတေးချာလေးကျွန်တော်လှုပ်ရှင်နေတာပဲ